ဒီမိုကရက်တစ်မြန်မာသံ DVB ရဲ့မတ်လ10ရက်နေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့မြို့ဥတော်လည်ရေးကာလဆရာနာသိန်း3နှစ်အတွင်းမြို့သမီး1100ကျော်ကိုစစ်ကောင်စီကအကြမ်းဖက်တပ်ဖြတ်ခဲ့တယ်လို့ NUG ကပြောကြားလိုက်တဲ့သတင်း။ကရှင်ပြည်နယ်ဒေါဖုန်ရံရှိခလာရ14နှစ်စစ်ကောင်စီတပ်ရင်းတရင်လုံး KIO ထံလက်နက်ချသွားတဲ့သတင်းနဲ့ကရင်ပြည်နယ်မြောက်ဥရီတင်ကန်းညီနောင်ရှိစစ်ကောင်စီတပ်ရင်းကို KNU ကတိုက်ခိုက်ခဲ့တဲ့သတင်းကိုနားဆင်ရဖို့ရှိပါတယ်မြို့တော်လည်ရင်မှာမြို့သမီးတွေရဲ့အနစ်နာခံပေးဆက်မှုကိုမျက်ဝါးထစ်ထင်တွေ့မြင်ရနိုင်တဲ့အကြောင်းနဲ့၃နှစ်ကျော်အတွင်းအကြမ်းဖက်စစ်တပ်ရဲ့ညှိမှန်းတပ်ဖြတ်ခံခဲ့ရတဲ့အရွယ်ရောက်ပြီးမျိုးသမီး1134ယောက်အသက်18နှစ်ကနေ35နှစ်အတွင်းအယောက်280နဲ့အသက်18နှစ်အောက်215ယောက်ရှိတယ်လို့အမျိုးသားညီညွတ်ရေးဆိုရ NUG ကပြောလိုက်ပါတယ်။မက်ရှလာရှီရဲ့နေ့ဒီကနေ့ကြာရောက်တဲ့အပြည်ပြည်ဆိုင်ရာမျိုးသမီးများနေ့အခမ်းအနားကို NUG ဆိုရပြည်တော်စုဝန်ကြီးချုပ်မန်ဝင်းခိုင်တန်းပေးပို့တဲ့သဘွန်လွာမှာအခုလိုပြောပြလိုက်တာဖြစ်ပါတယ်။မျိုးသမီးတွေကိုဆက်လက်နဲ့တပ်ဖွဲ့အသုံးချနေတဲ့အကြမ်းဖက်မှုတွေကိုကာကွယ်ဖို့အမျိုးသမီးတွေကိုယ်တိုင်ဥဆောင်ပါဝင်ပြီးအရှိန်ဟုန်မြင့်လောက်ဆောင်နေရမှာဖြစ်သလိုလိုအပ်တဲ့ဖန်တာရေးအရေးအမြင့်နည်းပညာရင်းမြင့်တဲ့လူသားအရေးမြင့်တွေကလည်းရင်းနှီးမြှုပ်နှံဖို့လိုအပ်နေတယ်လို့လည်းမန်ဝင်းခိုင်တန်းကပြောပါတယ်။ညီကောင်မျိုးကဩစတြေးလျ၊ကနေဒါ၊နယ်သာလန်၊နယူးဇီလန်၊အမေရိကန်နဲ့ပြည်တွင်းနိုင်ငံတန်ရုံကြီးကြီးတွေကလည်းနိုင်ငံတကာမျိုးသမီးများနေ့မှာပူးတွဲကြေညာချက်ထုတ်ပြန်ရမှာ2021ခုနှစ်ဖေဖော်ဝါရီလအနာသိမ့်မှုကိုတုံးလှန်ဆန့်ကြရမှာအရေးပါတဲ့အခန်းကဏ္ဍကနေပါဝင်နေကြတဲ့မြန်မာမျိုးသမီးတွေရဲ့ရဲဆွဲတက်တိကိုအတိပဲပြုကြောင်းပေါ်ပြပါရရှင်။ကချင်ပြည်နယ်ပေါ်ပေါ်ခရိုင်ပေါ်ပေါ်မြစ်ကြီးနားလမ်းမပေါ်မှာရှိတဲ့ဒေါဖုန်ရန်ဟန်ကိုင်တောင်ခြေဆိုင်ခလာရ14နှစ်တရင်တရင်လုံးမက်လာရှီရဲ့နေမနဲ့ပိုင်းကကချင်လွတ်လပ်ရေးတပ်မတော် KIA ထံအလံဖြူထောင်ပြီးလက်နက်ချသွားတယ်လို့ဒေသခံတွေကလည်းသိရပါဗျ။နေနေချရာမှာအရာရှိတွေတက်မိသားစုတွေမျိုးသမီးတွေနဲ့ကလေးငယ်တွေဝန်ထမ်းတွေနဲ့ရဲတွေလည်းပါဝင်တယ်လို့ဒေသခံတွေကပြောပါတယ်။နေနေချသွားသူတွေကိုအရက်ဝတ်လဲလှယ်ပြီးအခုနှစ်လည်းတနအိဝင်ကျင်ကကားဆိုင်ကယ်တွေနဲ့ခေါ်သွားတာကိုမြင်တွေ့ရပေမဲ့ဘယ်နေရာကိုခေါ်သွားလဲဆိုတာကိုတော့မသိရသေးဘူးလို့သူကပြောပါတယ်။ကင်းမီနယ်မြောက်ရီမြို့နယ်တင်ကန်းညင်တော်ကွင်းကလေးခမရ355နဲ့ခမရ356တက်ရင်တွေကို KNL PDF ပူပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့ရမှာနှစ်ဖက်တိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့ဒီမနက်စံတိုင်းခွဲလောက်မှာစစ်ဗျူဟာဘုံဘုံကြီးစောနေတာသူက TPP ကိုပြောပြပါရယ်မက်လာ9ရဲ့မွန်လွန်12နှစ်လောက်ကစပြီးမြောက်ရီကော့ဂရိတ်အာရှလက်မကြီးအနည်းကစစ်ကောင်စီရဲ့ခမာရ395တရင်နဲ့356တရင်တွေကိုကရင်မျိုးသားလူမျိုးရေးတပ်မတော် KNL ကော့ဘရာစစ်ကြောင်း PDF ပူပေါင်းတပ်ဖွဲ့တွေကဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးတိုက်ပွဲတွေပြင်းထန်နေတာလို့ဆိုပါရယ်နှစ်ဖက်တိုက်ပွဲတွေအတွင်းစစ်ကောင်စီကလေကြောင်းကနေရဟတ်ရင်နဲ့ပြစ်ကူပြစ်ခတ်ခဲ့တဲ့အပြင်မြောက်ရီမြို့ချစ်ဆိုင်စစ်ကောင်စီရဲ့ခမရ159တပ်ရင်းကလက်နက်ကြီးပြစ်ကူပြစ်ခတ်ခဲ့ပါတယ်။စစ်ကောင်စီရဲ့လက်နက်ကြီးပြစ်ခတ်မှုကြောင့်တင်ငန်းညင်နာ601ရခင်တီကပြည်နီဝင်းကျင်နာကနေအိတ်တလုံးအပေါ်မှာလက်နက်ကြီးကြရောက်ပောက်ကွဲခဲ့တာကြောင့်အမျိုးသမီးတူထိမှန်သေဆုံးခဲ့တယ်လို့ဒေသခံတူကပြောပြပါရရှင်။ကင်းနီပြည်နယ်လွိုက်ကော်မြို့နယ်အရှိဖက်အချမ်းပါလောင်းကျောက်မှာတော်မီကုဆက်လောင်ကျောင်းမှကြောင့်လူနေ29လုံးမိလောင်ပျက်စီးခဲ့တယ်လို့ကရလီဖူးလူငယ်အဖွဲ့ကမက်ရှလာ9ရက်နေ့မှာထုတ်ပြန်ပါတယ်။မက်ရှလာ3ရက်နေ့နေ့လယ်2နာရီလောက်ကတော်မီရှို့ရင်ပါလောင်းရွာကိုမီကုဆက်လောင်ကျောင်းခဲ့တာဖြစ်ပါတယ်။မိလောင်ကျောင်းမှကြောင့်နေ29လုံးပြာကျခဲ့ပြီးစပယ်ကြီးနဲ့စပားတွေလည်းပျက်စီးဆုံးရှုံးခဲ့တယ်လို့သိရပါတယ်။လူနေ90လောက်ရှိတဲ့ပါလောင်းကျေးရွာမှာရွာခန့်တွေဟာတောတောင်တွေထဲကစစ်ပေးချောင်းနေရတာနဲ့နှင်းကြော်ကြပြီးဖြစ်ပါလေရှင်။မွန်ပြည်နယ်ကြိုက်ထုံမြို့နယ်မှာရှိတဲ့ကြိုက်ထီယိုးဖျားကိုလာရောက်ဖူးမြော်သူနေပါလာလို့အထမ်းသမားတွေနဲ့ဇင်းရောက်ချသူတွေစားဝတ်နေရခက်ခဲဖြစ်နေရတယ်လို့ဒေသခံတွေကလည်းတည်ရပါတယ်။2023ခုနှစ်နှစ်စံပိုင်းအထိဖျားဖူးဦးရေ9သိန်းနီးပါးဝင်ရောက်ခဲ့တယ်လို့စစ်ကောင်စီကကြေညာခဲ့ပေမဲ့လက်တွေမှာတော့ဖျားဖူးလာရောက်သူနေပါတယ်လို့အထမ်းသမားတူက DPP ကိုပြောပြပါဗျ။ဖျားဖူးလာရောက်သူနေပါတဲ့အတွက်ကြီးခဲပါဆက်သွားရောက်တဲ့လမ်းတွေမှာဆိုင်ကန်းတွေပိတ်ထားရတယ်လို့ဇေယောင်းချသူတူကပြောပြပါဗျ။မြို့ဝင်ကြီးရဲ့စစ်စေးငွေတောင်းခံမှုဖျားအတွင်းလုံခြုံရေးတင်းကျပ်မှုတွေကြောင့်ဖျားဖူးလာရောက်မှုနေပါသွားတာလို့လေဒေသခံစည်းတွေကပြောပါရရှင်။